အနာသိမ့်ပြီး6လကျော်တွင်စစ်ကောင်စီလက်ချက်ကြောင့်တည်ဆုံရတဲ့ရဲသားပြည်သူပေါင်း1000ဦးထိရှိလာပြီလို့နိုင်ငံရေးကျင်းသားများကိုကြီးစောင့်ရှောက်ရေးတင် APP ရဲ့မှတ်တမ်းတွေရသိရပါတယ်။ဒီထက်အသက်18နှစ်မပြည့်သေးသူ80ဦးနဲ့အမျိုးသမီး69ဦးပါဝင်ပြီးရန်ကုန်နဲ့မန္တလေးမြို့တို့ကအများဆုံးအသက်ခံရပါတယ်။ဒီစီးရင်ဟာလလန်းမီတလောက်စီးရင်သာဖြစ်ပြီးတနိုင်ငံလုံးကိုမလွမ်းချုံနိုင်ဘူးလို့ APP ကဆိုပါတယ်။လလန်းမီရဲ့အနေထားပဲဒီကျွန်တော်တို့အကုန်လုံးကတော့ကျွန်တော်ဘယ်လိုမှမလွမ်းချုံနိုင်ဘူး။ဒီစီးရင်တဲ့ပုံများဟုတ်ပဲရှိတယ်ဒီစီးရင်တဲ့ရောပုံမရှိဘူးပေါ့နော်ဆန္ဒပြပွဲတွေမှာဟိုဖမ်းမိပြီးတော့စစ်ကြောတွေမှာတိတ်ရလေးရှိတယ်နော်ဆန္ဒပြပွဲတွေမှာဒီအကြမ်းဖက်ဖြုတ်ခွင်းပြီးတော့ဒီဟိုဟာလောက်တော့အကြမ်းဖက်ဖြုတ်ခွင်းလို့ဒီပြစ်ခံတက်ခံရတဲ့ဟာလေးရှိတယ်အဲ့ဒီဒီဟာလေးဆိုရင်တော့ကျွန်တော်တို့ကဒီစီးရင်ထဲမှာထည့်ထားတယ်အများစုကတော့ခုနကပြောလို့ကျွန်တော်ဒီဆန္ဒပြပွဲမှာပြစ်ခံပြီးတော့ကြာဆုံးသွားတဲ့ဒီဟာABB ရဲ့မှတ်တမ်းတွေမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ဒါမှမဟုတ်စစ်ကောင်စီနဲ့နှစ်ဖက်တိုက်ပွဲတွင်တေဆုံးခဲ့ရသူတွေမပါဝင်ပါဘူး ABB ရဲ့စီးနေရဖေဖော်ဝါရီ1ရက်နေ့စစ်ကောင်စီအာဏာသိမ်းလိုက်ပြီးနောက်ပထမဆုံးတေဆုံးခဲ့သူကကိုညင်ညီဦးခေါ်ငပွားဖြစ်ပြီးဖေဖော်ဝါရီ10ရက်ကမန္တလေးမြို့မှာကားနဲ့တိုက်တက်ခံရသူပါစစ်ကောင်စီကပထမဆုံးတက်တက်နဲ့ပြစ်တက်ခဲ့သူကမက်များတွဲတွဲခိုင်ဖြစ်ပြီးဖေဖော်ဝါရီ9ရက်နေ့ကနေပြည်တော်တပြေကုန်းဝိုင်းနီဆန္ဒပြပွဲမှာဦးကောင်းကိုကြည်စံထိမှန်ပြီးတေဆုံးခဲ့တာဖြစ်ပါတယ်။ရန်ကုန်မြို့ကဆန္ဒပြပွဲတွေမှာပထမဆုံးကြည်စံထိမှန်ပြီးတေဆုံးသွားသူကတော့ကိုညင်ကြီးအောင်ထက်နိုင်ဖြစ်ပြီးအခုလိုတေဆုံးခဲ့ရမှုအတွက်ဒီမိုကရေစီသာပြန်ရလိုတယ်လို့မိသားစုဝင်တဦးကမြန်မာနောင်းကိုပြောပါတယ်။ဒီကလေးဆုံးရည်ဆိုတော့လေပြည်ရတိုင်းလေဖြူဖြစ်စီကျင်တာကသူကဘာလို့ဒီစိုက်ပွဲမှာဝင်နေရလဲဆိုတော့ဒါလုံးဝပေါ့နော်ကျွန်တော်တို့ဒီလက်လက်တဲ့ဒီမိုကရေစီရဲ့အမှန်ကန်ရည်အဲ့ဒါမျိုးလေဒီလိုအသက်ပေးသွားကြတာအကုန်လုံးပဲเนาะဆိုတော့တခြားရေမမလို့ဘူးအများနဲ့ကျွန်တော်ဒီလိုရှိသေးတယ်ဟုတ်အဲ့ဒါလည်းဖြစ်နေပါတယ်ဟုတ်ပြီးတော့တခြားဒီရောမှလည်းဖြတ်ပြီးရပါတော့ဆန်ဆုံးကမမြင်ရင်တော့ဒီဒေါ်လာကြီးမှလည်းဖြတ်ပြီးရပါတော့ဟုတ်ကိုညင်ညီအောင်ထက်နိုင်ဟာဖေဖော်ဝါရီ28ရက်နေ့ကကမာရွတ်မြို့နယ်လှေရန်အကျန်းဖက်ဖြိုခွင်းမှုမှာစစ်ကောင်စီတပ်တရဲ့ပြစ်ခတ်မှုကြောင့်ဝမ်ပိုက်ပွင့်ပြီးတေဆုံးသွားတာဖြစ်ပါတယ်အနာသိမ့်198ရက်ဩဂတ်လ18ရက်နေ့ထိ6လကျော်အတွင်းမှာအသက်ခံရမှုအများဆုံးကမက်စလာဖြစ်ပြီးသူစုပေါင်း549ဦးရှိပါတယ်စစ်ကောင်စီကဖမ်းဆီးသွားပြီးစစ်ကြောရေးမှတည်ဆုံသွားရသူကတော့84ဦးထိရှိနေပါတယ်မြန်မာနိုင်ငံမှာအရင်ကပေါ်ပေါက်ခဲ့တဲ့1988 2000ဒီမိုကရေစီရေလှုပ်ရှားမှုတွေမှာယနေ့ခေတ်လိုသတင်းစစ်ဆင်မှုအမြန်ဆန်ခြင်းဆက်သွယ်ရခက်ခဲခြင်းတွေကြောင့်မျက်နှာဆုံးရှုံးရမှုတွေကိုမှတ်တမ်းမတင်နိုင်ခဲ့ကြောင်း AAPP ကပြောပါတယ်2021မှာတော့အာနာသိန်းစစ်တပ်ရဲ့လုံရက်နဲ့လက်ချက်တွေကိုတပ်တွေအချက်လက်အတိအကျနဲ့ကဘာတိအောင်တင်ပြနိုင်မှုဆက်လက်စူးစောင်းမယ်လို့ဆက်ပြောပါတယ်။ဗလာရုပဲမြို့သားညီညွတ်ရေးအစိုးရအဖွဲ့ NUG ကလည်းအသက်ပေးသွားခဲ့ရသူတွေရဲ့ပေးဆက်ခဲ့မှုအလဟတ်မဖြစ်အောင်ကျွလွန်ခဲ့သူတွေကိုအေးအေးယူနိုင်ဖို့စီစဉ်နေကြောင်းလူခွင့်ရေးဆိုင်ရာဝန်ကြီးဌာနဝန်ကြီးဦးအောင်မျိုးမင်းကမြန်မာနောင်းကိုပြောပါတယ်။အခုဆိုရင်ကျွန်တော်တေဆုံသွားတဲ့လူက1000ကျော်ရှိပါပြီ။တပ်ဖြတ်ခံထိတာပေါ့နော်။အဲ့တော့ဒီတည်ဆုံသွားမှုကိုကျွန်တော်အလဟတ်တမဖြစ်ဖို့အတွက်သူတို့ကျူးလွန်ခဲ့သူတွေကိုဥပဒေအရအရေးယူနိုင်မှုအတွက်ဖော်ဆောင်နေပါတယ်။ဖော်ဆောင်မှုမှာတော့ဒီလိုမျိုးကိစ္စတစ်ခုကဟိုတာမန်လူခွေချုပ်ပေါက်တာမဟုတ်ဘဲနဲ့ကဘာကနေအရေးယူဆောင်ရမယ်။ရာဇဝတ်မှုလို့သတ်မှတ်ထားတဲ့အချက်။ဥပမာလူသားမျိုးနွယ်ကိုချုပ်ဖောက်တဲ့ရာဇဝတ်မှု Crime Against Humanity ဆိုတဲ့အချက်ကိုမြောက်တဲ့အကြောင်းစစ်ပွဲဆိုင်ရာရာဇဝတ်မှု War Crime ကိုမြောက်တဲ့ဆိုတဲ့အကြောင်းတက်တေတွေကိုကျွန်တော်အဓိကထားပြီးတော့ခိုင်ခိုင်လုံလုံနဲ့စူးစောင်းနေပါတယ်မြန်မာနိုင်ငံမှာ2008ဖွဲ့စည်းပုံအခြေခံဥပဒေအရရောတရားဥပဒေအားနည်းခဲ့မှုတွေအရပါခေတ်ဆက်ဆက်ဥပဒေကျူးလွန်ချိုးဖောက်ခဲ့သူတွေဟာပြည်ထောင်ကြခံရခြင်းမရှိဘဲကင်းလွတ်နေတာတွေရှိတာကြောင့်ဒါတွေကိုပြင်ဆင်နိုင်ဖို့ရာစူးစမ်းသွားမယ်လို့သူကစက်ပြောပါတယ်ဩဂတ်လ18ရက်နေ့အထိထုတ်ပြန်ထားတဲ့ AAPP ရဲ့စီရင်ရ6လကျော်တွင်စစ်ကောင်စီဖမ်းထားသူ9000ကျော်ရှိပြီးဒီထက်အလို့ရှိသူကိုမမိလို့ကလေးငယ်နဲ့တက်ကြီးရွယ်ဥပါမချန်တစားကန်ဖြစ်ဖမ်းထားသူတွေပေါဝင်ပါတယ်စစ်ကောင်စီကတော့၎င်းတို့လက်ချက်နဲ့တေဆုံးသူဖမ်းဆီးထားသူအရေအတွက်အတိအကျကိုထုတ်ဖော်ပြောဆိုလို့မရှိပါဘူးခင်ဗျာ